ဒေဝဘိကုဒါတိတာအေဒီမန္တံသဗ္ဗမသရိကုတောလဘိတံတိတရထုကေသုငမုခုံပါခြင်းဒုဗိကန္တရဘေကိဒုဗိကန္တရကဆိုင်ရောက်၍နေရထိုခြင်းကမျိုး၌ဘိကုယံတို့တိတာတိတာအရှင်မောဂလန်တို့ကဲ့သို့ရှိသောသဗ္ဗရှိသောအေဒီမန္တံတဘောအေဒီပါနှင့်ပြည့်စုံသော ဒါပြမစာရင်တရင်သုံးပေါ်ယဟန်တော်တပါးကိုကုတော်အဘယ်မှာလှည့်ရင်လပိတန်တိရနိုင်ကြကုန်လက်တည်းနီနောင်နဂကလမှာလဲဒီဒုဗိကန္တရကဆူရကတော့အကြောင်းလျော်သာဖြစ်မှသိကြတယ်အဲဒီလိုဒုဗိကန္တရကဆိုင်လာတဲ့အချိန်ကမှာယဟန်တော်ဒီဘက်ကနော်လမ်းကြီးလိုက်မယ်ဆိုလို့ရှိရင်အရှင်မောဂလန်တို့လိုတကူအဋ္ဌိပါနှင့်ပြည့်စုံတဲ့တရင်သုံးပေါ်အတူကိုဘယ်မှာရရှိနိုင်မလဲ ဣတောတပ္ပန္နတက္ကဒဂမိအနာဂမိဒုက္ခဝိပါဒကဇာနလဘိပရိဒါမိတာပတ္တခိနာတဝါပိတမနာဣတိပလဘာဝပရကုလာနိပိဏယဥပသင်္ဂမိတ္တန္တိဒေထုယဟန္တောတို့သည်တောတပ္ပန္နတက္ကဒဂမိအနာဂမိဒုက္ခဝိပါဒကတဒုက္ခဝိပါဒကဇာနလဘိပရိဒါမိတာပတ္တခိနာတဝါပိတမနာတောတပ္ပန္နပုဂ္ဂိုလ်တက္ကဒဂံပုဂ္ဂိုလ်အနာဂါပုဂ္ဂိုလ် ဒုက္ခဝိပါဒကယဟနာပုဂ္ဂိုလ်ဇာနလဘိဇံရတဲ့ယဟနာပုဂ္ဂိုလ်ပရိသမိရညာလေးပါသို့ရောက်ရှိတဲ့ပရိသမိတယဟနာပုဂ္ဂိုလ်တို့သည်ဖြစ်ကြပါကုန်သောလည်းပဲအိတိပရဘာဝဒုက္ခဣတိပါစွမ်းအာစွမ်းအာဤခင်ရှားမရှိခြင်းကြောင့်ပရကူလာနိအခြားတပါသောတေကတို့တေကတို့ထံသို့ပိဏယဆွမ်းလုံကဥပသင်္ဂမိတန်တိချင်းကကြရပေကုန်လက်တံ နောနဂကလမအရှင်မောဂလန်တို့ကဲ့သို့ဒုက္ခဣတိပါနှင့်ပြည့်စုံတဲ့တရင်သုံးပေါ်တို့မရနိုင်ကြဘူးမရနိုင်တဲ့အတွက်ဒီဟန်ဒီကဘယ်လိုလုပ်ကြမလဲဒီဟန်ဒီဒီသောတာပန်ဖြစ်ခြင်းလည်းဖြစ်မယ်တဂါရကံဖြစ်ခြင်းလည်းဖြစ်မယ်အနာဂံဖြစ်ခြင်းလည်းဖြစ်မယ်ဇန်စေခန့်ချောင်းနေတဲ့ဒုက္ခဝိပါဒကယဟနာပုဂ္ဂိုလ်တွေဖြစ်ခြင်းလည်းဖြစ်မယ်ဇန်ရတဲ့ဇာနလဘိယဟန္တာပုဂ္ဂိ
the go eighty bus one in got ten shell machine ginger, Balujayamade. But I go la loco so ade, aja aja the garagomaro, tando, chinga, beetle. Swankan jayali, me, dada, melodana, eon boy, de di. Dada, to get the swankan yane, melodana, loot, the garagomaro, yet than dana, eon ido do. See, aja, and see the boy, de di, ten shell people, you love you, me. ဒီလိုတကားတော်မရိတန်ချင်းကပြီးဆုံးခံလိုက်ပြီးဆိုရင်တကားတော်မရိရဲ့တန်တမဒီလိုစိတ်ကူးစိတ်တန်းဒီပေါ်လာမယ်ဘယ်လိုလဲဘုရားဂါလိဘေကုသိခါတို့ပြိဘုရားဂါရိနောအဟေတုံဘုရားဂါလိရဲ့တတ်တော်ထင်ရှားဖျားပွင့်ထွန်းတော်မူရအချင်းကာကာလ၌ဘေကုရန်တော်တို့ဒီသိခါတို့သိခါတုံပါတို့၌ပြိဘုရားဂါရိနောဖြစ်ခြင်းနှင့်ရှိကြကုန်သည့်အဟေတုံဖြစ်ကြလေကုန်၏။ယဟန်တော်တို့သည်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သေခါသုံးပါးတို့မှာဖြည့်ကျင့်လေရှိတဲ့တတော်ကောင်းတွေဖြစ်ကြတယ်။တေကုနေနိဗ္ဗာန်တေတဝါဒုဗိကကလည်းပတဝိပရိဝတေတဝါဘဗဒါကောဇံပရိဘုံစိမ့်တုအေထောယဟန်တော်တို့သည်ကုနေ သီလဂုဏ်ကျေးဇူတမာတိဂုဏ်ကျေးဇူပညာဂုဏ်ကျေးဇူတို့ကိုနှိပ်ပါတေတဝါဖြစ်စေနိုင်ကြကုန်သည်ဖြစ်၍တကယ်လက်တွေ့သီလကျင့်စဉ်နေလဲကျင့်ကြတယ်တကယ်လက်တွေ့တမာတိကျင့်စဉ်နေလဲကျင့်ကြတယ်တကယ်လက်တွေ့ပညာကျင့်စဉ်နေလဲကျင့်ကြတယ်အတွက်သီလဂုဏ်ကျေးဇူတွေကိုလည်းဖြစ်စေကြတယ်ပညာဂုဏ်ကျေးဇူတွေကိုလည်းဖြစ်စေကြတယ်ဒီလိုဖြစ်စေနိုင်တဲ့စွန့်နေရှိတဲ့အတွက်ဘာဖြ
ဒီညာကောင်းကျင့်စုတို့ကိုနိဗ္ဗာန်တည်းတဝါဖြစ်စေနိုင်ကြကုန်သည်ဖြစ်၍ဒုဗ္ဗေကာကလေးအစံငမောင်ခုံပန်းကျင့်ဒုဗ္ဗေကန္တရာကဆက်ရောက်၍နေရာအချင်းကာကလမြို့၌ပထဝီမဘဒဝီမြေကြီးကိုပြိဟုတ်တည်းတဝါပြောင်းများလှမ်း၍ဘဗဒါကောဇံမြေကြီးမြေလွှာမြေဩဇာကိုပြိပုံစံသူဖုံးပေးသုံးဆောင်တော်မူကြလေကုန်၏။ဟောဒီညာနေ့က
တကယ်လို့ဒီလကုန်ကျေးဇူးတမားတိကုန်ကျေးဇူးပညာကုန်ကျေးဇူးဆွေတဲ့ကုန်အစဉ်အတန်းမြင့်မားနေတဲ့ကုန်ကျေးဇူးတွေကိုဖြစ်စေနိုင်တဲ့အတွက်ငမ္မခေါမကျင်ဒုဗ္ဗေကန္တရကန္တိဆက်ရောက်လာတဲ့အချိန်ကာလမျိုးမှာမဟာမဒဝီမြေကြီးကိုပြောင်းပြန်လှန်ပြီးတော့မဟာမဒဝီမြေကြီးရဲ့အောက်ထပ်မှာရှိတဲ့မြေကြီးမြေလွှာမြေဩဇာတွေကိုဖုံးပေးသုံးဆောင်နှံခဲ့ကြတယ်ဣဒာနိဘာနာဒေခာယပရိပူ
ြင်းစဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ဟုခေါ်ဆိုသောတိခါသုံးရအခြင်းများ၌ပရိပူရဂါရီနောဖြစ်ခြင်းလေးရှိသောပုဂ္ဂိုလ်တို့သည်ကနတ်ထိမရှိကြလေကုန်။ဩခုခါမှာတော့သီလကျင့်စဉ်ကိုတကယ်လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေမရှိကြတော့ဘူး။သမာဓိကျင့်စဉ်ကိုတကယ်လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေလည်းမရှိကြတော့ဘူး။ပညာကျင့်စဉ်နဲ့တကယ်လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေမရှိကြတော့ပါလား။ယတိတိယတထေဝကရေယောယတိအကရေတိယုံထင်ရှားရှိကြကုန်ညာအတထေဝထောထို့အတူပင်လည်းကရေယောပြုလုပ်နိုင်ကြလေကုန်ရာ၏။ဘုရားရှင်လက်ထက်ကလိုသီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်ကိုတကယ်ဖြစ်ကျင့်နေတဲ့သူတို့ကောင်းတွေထင်ရှားရှိကြမယ်ဆိုရင်ဟိုဘုရားရှင်လက်ထက်တုန်းကလိုပဲမဟာပရိမေကြီးကိုကြောင်းမြန်လှန်ပြီးတော့မြေကြီးမြေလှမ်းမြေဥစ္စာတွေကိုသုံးဆောင်ကြမှာဒီတိုင်းနဲ့ပြုလုပ်ကြမှာနာအမကံယံကိစီပက္ကဝါအမဝံခတိတုံတရိယုံအမကံငါတို့အားယံကိစီတစ္ဆတခုသောပက္ကဝါချက်ပြီးတဲ့အစာအာဟာရကိုသော၎င်းအမဝံမချက်ရသေးတဲ့အစဉ်ကိုသော၎င်းခတိတုံခက်စားခြင်းဟာနတတိယမပိကြရအမကံကတော့အဖို့ယံကိစီတစ္ဆတခုသောပက္ကဝါချက်ပြီးတဲ့အစာအာဟာရကိုသော၎င်းအမဝမထေရသေးတဲ့အသိဖြစ်တဲ့အစာဟာရကိုယ်တော်လောက်ခါတိတုံခက်စားခြင်းကနတရေယုံမပေးလှူကြလေကုန်ရာအဲဒီလိုသာတကယ်လက်တွေ့ပြုလုပ်နိုင်မယ်ဆိုရင်ဒီယန်းနေအတွက်ငါတို့ကဖြစ်ပြီးတဲ့အစာဟာရတွေမထေရသေးတဲ့အဟာစာဟာရတွေကိုခက်စားဖို့ရန်အတွက်မပေးလှူနိုင်ပဲမပေးလှူပဲရှိနေရတယ်ဤဒီအယောဤတော်သောစိတ်အကြံစီတိဘွေတ္တိဖြစ်ပေါ်၍လာပေလက်တံလူသားတွေမှာဖြစ်နေတဲ့ကြံစီစိတ်ကူးမှုပဲเนาะဒီတော့ဘုရားရှင်လက်တဲ့တုန်းကယဟန်ဒီကတကယ်လက်တွေ့သီလဉာဏ်သမာဓိဉာဏ်ပညာဉာဏ်တွေကိုကျင့်တယ်ကျင့်တဲ့အတွက်မြေကြီးကိုမြောင်းမြန်လှန်ပြီးမြေကြီးမြေလှော်မြေဩဇာကိုဖုံးပင်သုံးဆောင်နှင်ခဲ့ကြတယ်ဂုခာမယဟန်ဒီကသီလဉာဏ်သမာဓိဉာဏ်ပညာဉာဏ်တွေကိုတကယ်လက်တွေ့ပြည့်ပြည့်စုံစုံမဖြစ်ကျင်တဲ့အတွက်ဒီကုန်ဉာဏ်တွေကိုမဖြစ်စေနိုင်တဲ့အတွက်ကြောင့်ဒုဗိကဒုဗိကခေါ်တဲ့အစံငတ်ပေါက်ခေါင်းပါခြင်းဒုဗိကန္တရကဆက်ရောက်လာတဲ့အချိန်ခါမှာမဟာဗတ္တိမြေကြီးကိုမြောင်းမြန်လှန်ပြီးတော့သူတို့မဖုံးပွင့်နိုင်ဘူးဟမ်တကယ်လက်တွေ့ဖြစ်နေတဲ့ပုံစံတွေမရှိဘူးရှိတာရှိမယ်ဆိုရင်ဘုရားရှင်လက်ထက်ကလို့ပြုလုပ်ကြမှာပဲဒုလက်ဒီဟန်ဒီကိုပေးလှဖို့ဆိုတဲ့သဘောတရားတို့မှရှိမှာမဟုတ်ဘူးဆိုတဲ့ဒီလိုကြံစည်စေကုမှုတွေပေါ်လာမယ်အဲဒီလိုပေါ်လာခဲ့ရင်ဘာဖြစ်လဲဧဝံတေတုယဝအရိယပုဂ္ဂလေသုနတ္ထေအရိယပုဂ္ဂလတိဣမံဝိပါလာတံပတိလဘေယောဧဝံဟိသောလျင်တေတုယဝအရိယပုဂ္ဂလေသုထိုအရိယသူတော်ကောင်းဖြစ်ကြတဲ့ပုဂ္ဂိုလ်တို့၌တော်လည်းပဲနတ္ထေအရိယပုဂ္ဂလတိအရိယပုဂ္ဂိုလ်မရှိပါဟု၍ဣမံဝိပါလာတံဤဖောက်ပြန်တဲ့အယဝါဒကိုပတိလဘေယုံရရှိနိုင်လေကုန်ရာ၏သူတို့ပြောတဲ့အတိုင်းတကယ်လက်တွေ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ကိုမကျင့်တဲ့ပုဂ္ဂိုလ်တွေဟုတ်သလားမဟုတ်ပါဘူးနော်သောတာပန်ပုဂ္ဂိုလ်တွေလည်းဒီထက်မှရှိမယ်သက္ကရကအနာဂမ်ပုဂ္ဂိုလ်တွေလည်းရှိမယ်ဇန်စိတ်ခန့်ချောက်နေတဲ့ဒုက္ခဝိပဿနာယန္တာပုဂ္ဂိုလ်တွေလည်းရှိတယ်ဇန်ရတော်မူတဲ့သန္တလပိယနာပုဂ္ဂိုလ်တွေလည်းရှိကြပါတယ်ပရိသမီရာညာလေးပါတော့ရောက်ရှိတော်မူတဲ့ပရိသမီရာပတ္တယန္တာအရှင်မြတ်တွေလည်းရှိကြပါတယ်ရှိပါလျက်နဲ့ဒီပုဂ္ဂိုလ်นี่ဟာတဲ့မှာအရိယပုဂ္ဂိုလ်မရှိပါဘူးဆိုတဲ့ဒီလိုဖောက်ပြန်တဲ့အယူဝါဒတစ်ခုထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာနောက်အနာကလူတွေရဲ့တဏ္ဍာမှာမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်မဖြစ်လို့အငယ်ရတာဘုရားရှင်လက်ထက်ကလို့တကယ်လက်တွေ့သိက္ခာသုံးရအကျင့်များကိုကျင့်မယ်ဆိုရင်ဒီယဟန်ဒီဟာမဟာဗတ္တိမြေကြီးကိုမြောင်းမြန်လှမ်းပြီးတော့မြေကြီးမြေလောမြေဩဒါမြေဩဇာကိုစတ်သုံးနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်လိမ့်မယ်လို့ဒီလိုယုံကြည်ချက်ရှိသွားလိမ့်မယ်နော်ဖောင်းမြန်မျက်စိနဲ့တဲ့အယူဝါဒတွေပေါ်လာမယ်ပေါ်လာတော့ဘာဖြစ်လဲဝိပန္နန္ဒဝတိနာသရိယေဂရဟန္တာဥပဝဒန္တာအပယုပကဘဝေယောဝိပန္နန္ဒဝတိနာသဖောင်းမြန်မျက်စိနဲ့တဲ့အယူဝါဒဖြင့်လည်းပဲ
အရိယာဒရောကောင်းတို့ကိုဂရဟန္တကရေကြကုန်သောဥပဝဒန္တအရိယာပုဂ္ဂိုလ်မဟုတ်ပါဟုဆွဆွဲကရေကြကုန်သောသူတို့သည်အပယုဘကအပယ်လေးဘုံတို့ကရောက်ကြရကုန်သည်ဘွေယုံဖြစ်ကြလေကုန်ရ၏တကယ်တော့အရိယာဒရောကောင်းသည်ရှိပါလျက်ဒီအရိယာပုဂ္ဂိုလ်တွေကိုအရိယာမဟုတ်ပါဘူးဆိုပြီးသူတို့ကဆွဆွဲကြတယ်ဒီလိုခြင်းတမာတိခြင်းပညာခြင်းကိုတကယ်လက်တွေ့မကျင့်တဲ့ပုဂ္ဂိုလ်တွေပဲဆိုပြီးတော့က
ဒီအချမ်းမှန်နဲ့ပဲရောက်မလဲအပိုင်းဘကအပလေးဘုံကရောက်ကြရလိမ့်မယ်ဒါကြောင့်သတ္တမတိသတ္တမမတိရုပ်စီပထဝီပရိဝတိတောသတ္တမတို့ကြောင့်မောဂလနာချင်းသောမောဂလန်ဒီတရားတင်ဒီပထဝီမဘဒဝီမြေကြီးကိုပရိဝတိတောပြောင်းမြန်လှန်ခြင်းဟာမာရုပ်စီမနှစ်သက်ပါလင်ဣတိဤသောအာဟမေကြရောမူဤဒါကြောင့်ဖြေရှင်ကချင်းသောမောဂလန် ဒင်းချင်းသားဒီမဟာမထေရမြေကြီးကိုပြောင်းမြန်လှန်မှုရအတွက်မနှိမ့်ချိုက်ပါနဲ့ဆိုပြီးတော့ဖျားရှင်ကတမ်းမြစ်တယ်။ဘုရားရှင်ရဲ့တမ်းမြစ်ချက်တွေကလည်းမမှန်ဘူးလား။မှန်နေတယ်။မှန်နေတဲ့အဲ့တော့မြေကြီးမြေလောင်ကြီးဩဇာတွေကိုပြောင်းမြန်လှန်ပြီးတော့ကျွေးခြင်းနဲ့အရှင်မောဂလရဲ့ဆန္ဒတက်တွေကိုပြေဝသေးလား။မပြေပါဘူး။အဲဒီဆန္ဒတက်တွေမပြေဝအောင်လဲဘုရားရှင်ကဖုဒ္ဒဘုရားရှင်ရ
ဖန်တီးပြီးမပေးဘူးလားသိနေတယ်ကံတရားရဲ့စီမံပုံလေးတွေကအမတအချိုးကျအကွက်ဝင်မနေဘူးလားဒါကြောင့်နည်းနည်းသတိထားကြနော်လက်နှလုံးလုံးရှိတဲ့ပါဇက်ကလေးလုံအောင်မပိတ်စည်းနိုင်တဲ့အတွက်ဒီကံလေးတွေကနေပြီးတော့ဒီလိုအချိုးတရားတွေပေါ်လာအောင်အမျိုးမျိုးဖန်တီးပေးနေတဲ့သဘောကိုခုလောက်သိရင်တော့တော်တော်သဘောပေါက်လာပြီလို့ထင်ပါတယ်ဒါပေမဲ့လည်းနောက်ထပ်ရှင်မောကလကမလက်မလျှော့ဘူးလက်မလျှော့တော့ဘာထပ်ပြီးလျှော့လဲသတုပန္တင်သဘောဘိက္ခုတံကောဥဒ္ဓရကုရုပိဏာယကိစ္ဆေယတိဗန္ဒီဘုံတော်နေဝထုံးနေတောက်ပါတော်မူပါဖြစ်တော်မြတ်စွာဘုရားသာဓုတောင်းမှန်လျောင်းထားပါ၏သဗ္ဗဘိက္ခုတံကောအလုံးစုံသောယန္တံကတိဩဒရကုရုံမြောက်ကျွန်းသောမိနာယဆွမ်းလုံကကိစီယံကြွတော်မူပါကြွဖြင့်ပြတော်မူပါမြတ်စွာဘုရားတပည့်တော်တောင်းမှန်ပါれအလုံးစုံသောယန္တံကတိမြောက်ကျွန်းသောဆွမ်းကကြွတော်မူပါစေဆိုပြီးတော့ထပ်မံပြီးလျှောက်ထားအဲဒီခါမှလည်းဘုရားရှင်ကအလမဂ္ဂလနာမတေရုစိတ္တပတ္တဘိက္ခုသံဃာတဥဒ္ဓရာကုရုံပိဏာယကမနံမဂ္ဂလနာချိတ္တမောကလံတေတယတိချိတ္တမောကလံတိသဗ္ဗတဘိက္ခုသံဃာတအလုံးစုံသောယံသံဃာရောဤဥဒ္ဓရာကုရုံမြောက်ကျွန်းသောပိဏာယဆွမ်းလုံကကမနံကြွတော်မူခြင်းကိုမာအမမရုစီမနိတ္တပါလေအလံမသိတော်ပါချိတ္တမောကလံမတော်ဘူးကွယ်သင်ချိတ္တတိအလုံးစုံသောယံသံဃာရဲ့မြောက်ကျွန်းသို့ဆွမ်းခံဖို့ရန်ကြွားခြင်းကိုမနှစ်သက်ပါနဲ့ဆိုပြီးတော့မြတ်စွာဘုရားထပ်ဆင့်ပြီးတမ်းပြတော်မူပြန်တယ်။ဘာဖြစ်လို့ဒီလိုတမ်းပြရတယ်ဆိုတော့အကြောင်းရှိပါတယ်နော်။ဒီနေရာမှာသရဝရီအတွက်မြောက်ကျွန်းဆွမ်းခံကြွားတဲ့ပတ်သက်ပြီးသရဝရီရဲ့တန်တမဖောက်ပြန်မှုဆိုတဲ့သဘောတရားတော့မရှိဘူးဆိုတာမှန်တယ်။ဒါပေမဲ့လို့ဘာဖြစ်တယ်လဲ။သရဝရီရဲ့တန်တမအထင်အမြင်လွဲမှားမှုဆိုတဲ့ကြံစည်စီကုမှုတွေဖြစ်ပေါ်နိုင်နေ။နောက်တစ်ချိန်နဲ့ဒီဒုဗ္ဗေကန္တရကတ်ဆိုတာဆိုင်မယ်။ဆိုင်လာတဲ့အချိန်ခါမှာဘယ်လိုကြံစည်စီကုမလဲ။ဩဘုရားရှင်လက်ထက်ကယဟန်နေရာသီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်တွေကိုတကယ်လက်တွေ့ကျင့်ခဲ့တဲ့အတွက်ဒီကုအိဋ္ဌိမနဲ့ပြည့်စုံတယ်။ပြည့်စုံတဲ့အတွက်ကြောင့်ဒီကုကျင့်စဉ်တွေကိုဖြစ်ပေါ်စေပြီးတော့ခုလိုဒုဗ္ဗေကန္တရကတ်ဆက်ရောက်လာတဲ့အချိန်ခါမှာမြောင်ကျွန်းကိုဆွမ်းခံကြွတော်မူကြတယ်မြောင်ကျွန်းကိုဆွမ်းခံကြွပြီးဆွမ်းနေဖုံးပေးနိုင်တဲ့အတွက်ဒုဗ္ဗေကန္တဘေးမှလွတ်မြောက်တော်မူခဲ့ကြတယ်ဒုဒကရကမတွေအနေနဲ့လဲဒီဟန်တော်ဒီကိုကြောင်းကျက်ဆိုင်ပြီးတော့လှူဒန်းပင်ကန်နေဖို့အကြောင်းမရှိဘူးဂုခံမတော်ယဟန်ဒီကတကယ်လက်တွေ့သီလကျင့်စဉ်သီလကျင့်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုပြည့်ပြည့်စုံစုံမဖြစ်ခြင်းတဲ့အတွက်မြောင်ကျွန်းလည်းဆုံးကမကြွနိုင်ဘူးသူတို့အဲ့တို့ကလည်းကြောက်ကြဆက်ပြီးလှူဒန်းနေရတဲ့စက်ပြင်ဖြစ်ဖောက်ဖောက်ပြန်ပြန်ကြံစည်စိတ်ကုမှုတွေဖြစ်နိုင်တယ်အဲဒီလိုဖြစ်ခဲ့မဲ့ဆိုလို့ရှိရင်တကယ်လက်တွေ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုကျင့်နေတဲ့အရိယာတော်ကောင်းတွေကိုမဟုတ်မတရားဆွဆွချင်းဆိုတဲ့သဘောတရားပေါ်မလာဘူးလားပေါ်လာတယ်ကဲ့ရဲ့ရှုပ်ချခြင်းဆိုတဲ့သဘောတရားတွေပေါ်လာတယ်ပေါ်လာခဲ့ရင်လည်းထိုသဘောတရားတွေအပေကိုမရောက်နိုင်ဘူးလား
يوشي دوانا جاري دي شكو بياشنغا منو موري تابي ملو اگاني ميا دينيا ما بياشنغا كوبيو غامي سلوشن اشي ما مغلانغا بالو ملي يدي بانا بغاوا انوزاني يا تيرو كين كريا كين كريا دي يدي بانا اگاني بغاوا بونو شو بادكين بياشن دي انوزاني يا كوبيو نيا تيرو اشي ما مغلان كورو ميا دي كين ابي دولين كريا بلو نايليا دي بلو لو ملي مهدمودا ايجينا بدا ويدي هاري نعدي غميدا بامدي غمدا دي دي دوى نللو بوزي مانا بوزي مانا دا اورا غورا بيمو كامبغاني هري دوى اورا غورا غمنا غمنا لما نتاني غدا ودا ديا يدا بيمو غزرا غما ويا ياتا دوكا بيدا يابا ويدي دوى نكمي يوني باب يودل مهدمودا مهدمودا جيغو اجينا بدا ويدي هاري ناشي دفوى لنا يوم يمشي ادغمي دفا جولا لوم يوم نيندي مدغا مدم يوم يمشي ادغمي دفا ديتا نوم يوم امدا جيجي ندم مهدمودا جي دي مهدمودا جيغو جيدا لنا يوم نيندي هوبا جانغو يوم نيندي يوم يلي دكولو دوغا فانزمي دغوشي نوي يا مجازي غو نو ايدو فانزمي دو نلير بوسي مانتا تنلير بوسي مانتا اميارة تما بيما اوترا قرو ابي موكا ميو جون دو شيشو مكان لام ماكو نيري دوا توساو يوي بياشي ني دقوا يحان تنغاري ترين دون دي تنياب شيشي نلير بوسي مانتا اميارة تما بيما نبي ميو جون قو لام ماجي بشاو ني ام فو لائما فوني دو سيدي لان دو نيو دي لام يو دخولو فو بي تنين مقاونا ها دي قومن تيني هو دملا لما يجب ان يكون هناك من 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 يكون يدها دوكان شانيان دادا بيندا ياسوان لغا بويدي دوا ويني يو دو مووي بويدي دوا جوا وينا مووي نيكا مي يو تو يو ما بيان توان نين جا غون ليا اي دادا دوكا دوتا جيا ابشي نليرو بوسي ما دا دو نليرو بوسي ما دا امي يارة دما بي ما اوترا قرو ابي بو غام يو جون ده ششو مغان لما غوني ري دوا تو سان يوي اورا گورم یاو جون گو گمنا گمنا تامبا نی تھانی توانن نان نان نی پی سون دے نیا نے گڈوا پھن سین یے ددی یا پیٹ رو مولیا ای یہاں نی چھن چھن دادا لل گو گو میمی رو یے سوان گان اڑوین گو وین لائی بیان جو لائی نے لوں نائی دلو الا دو بے میاو جون گو لے لل گو گو چھن چھن دادا پھن توانن نان نان نی پی سون دے نیا مان تھا پی رو مہا تموڑ را گو ဒီလိုဆန္ဒရှိတဲ့အတွက်မြတ်စွာဘုရားကိုတင်ပြလျှောက်ထားခြင်းဖြစ်ပါတယ်ဒါပေမဲ့လို့မြတ်စွာဘုရားကခွင့်ပြုသလားခွင့်မပြုဘူးဘာဖြစ်လို့လဲအကြောင်းရှိတယ်နော်ဒီလိုသာခွင့်ပြုလိုက်ရင်နောင်လာနောင်သားတွေကအရှင်မမောက္ခလာလို့တကောမကြည့်လို့ဒီလိုဖန်ဆင်းပြီးမလုပ်နိုင်ရင်ဒင်းတို့ဟာသီလကျင့်တယ်တမာတိကျင့်တယ်ပညာကျင့်တယ်ကိုတကယ်လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေမဟုတ်ပါဘူးဆိ
What does the Nevada go hole at a got Mayoz and Zayare? What do we know? You may also say that what do they go hobby? I think I may also say that what do I got? Go go me what do you buy it? Any go go me what do be it? I think I get it. Say go me up. We better got buddy. They put it with a man and he man about down the head. Tena gama vibhage na bhaiti dhokha ahu mama. Nibhude odama nami lawe vwadi thensha phipola gato. Mala bhagdan lawe dhamma ko nihe thayai. Nyimpa nishankha bulevi
وكاغو ينشو كابولي دينا كما ويباكي داتو اغوضو كان يسوى اجا ماما غافياشي دانا دونا بيتي دوكا كنا جيزو تسيا دوكا ورنا دي او تنشا في بورو موكا لبي تكوضو بوى ما بو وزنو بيا لون توكا لوي دوما في بار لوي دوما ما دوكا دام لوي دوما موكو لوكا بوبو ليلو اصوشي نو ကဘူလေတော့ရတယ်မှာလူသားဖြစ်တော့ကဘူကိုလက်ဝေသမားလေးတအုပ်ဖြစ်ခဲ့တယ်ဒါပြင်းနဲ့ခုခေတ်အပြောနဲ့ပြောရင်တော့ကဘာကျော်လို့တော့ပြောခြင်းပြောနိုင်ပါတယ်ခွန်အပ်ပလကောင်းပြီးတော့ထုံထုံမောမောလက်ဝေသမားတအုပ်ကမြို့စဉ်ရွာစဉ်လှည့်လည်ပြီးတော့လက်ဝေထိုးလာတယ်ဘုရားလုံးနေထိုင်တဲ့တော့ရော်လေးရောက်စီလာတဲ့အချိန်ကလက်ဝေစင်မောတက်ပြီးတော့သူကလက်ပန်းပေါက်တင်ခတ်ပြီးတော့ပို့တောင်းတယ်တတိရ
အဲ့ဒီလိုတွေ့ခဲ့ဖို့ဘုတောင်းလိုက်တဲ့အချိန်ကဘုရားလုံးကလည်းမခန့်ခြင်းနဲ့စိတ်နဲ့လဝိဇ္ဇမောတက်ပြီးတော့ဒီလဝိဇ္ဇမနဲ့လက်ဝိထိုးကြတယ်လဝိဇ္ဇမကိုခန့်ကန်ပြီးတော့ရိုက်ချိုလိုက်တာဟိုဘက်လဝိဇ္ဇမကြီးခါကျိုးသွားတယ်အဲ့ဒီအကုသို့ကံကဘုရားပရိနိဗ္ဗာန်မဆံမီဆယ်လောက်မြောက်မှာလာပြီးတော့အကျိုးပေးတယ်နော်အကျိုးပြီးတော့မြတ်စွာဘုရားပါရင်လောက်တယ်လေ ကံဆိုတာကနော်သရဝတိမှာအနေနဲ့အများတော့ရှိတဲ့ပါတယ်သရဝတိဟိသန္တရာခိကျင်းနေတဲ့အချိန်ခါမှာသားကောင်တကောင်ရဲ့နောက်ကောင်မုံဆိုးကမြားနှစ်စင်းဖြစ်လိုက်နေတယ်လို့ပဲသားကောင်နောက်ကောင်သားကောင်ကိုမြင်တဲ့အခါသားကောင်ကမြားနှစ်စင်းနဲ့ချိန်ပြီးတော့သားကောင်ကိုနောက်ကလိုက်တဲ့မုံဆိုးဟာမြားနဲ့မြားတစ်စင်းပဲဆိုတော့နော်နှစ်စင်းကဥပမာအနေနဲ့နောက်ထပ်ထပ်ပြောမယ် တွေ့တဲ့နေရာမှာဒီသားကောင်ကိုမြားနဲ့ပြစ်ထည့်လိုက်တယ်တွေ့တဲ့ဆိုတာကမိလောက်တဲ့နေရာရောက်ပြီဆိုရင်ဒီမြားဖြစ်ဒီသားကောင်ကိုပြစ်ထည့်လိုက်တယ်အခါဒီသားကောင်ကိုဒီမြားကမှန်သွားတယ်အဲ့ဒီပုံစံအတိုင်းပဲသရဝတိသန္တရာခိကျင်းနေတဲ့အချိန်ခါမှာနောက်ကနေပြီးတော့ကုသိုလ်ကံဆိုတဲ့မြားတစ်စင်းအကုသိုလ်ကံဆိုတဲ့မြားတစ်စင်းမြားနှစ်စင်းကနောက်ကအမြဲတမ်းလိုက်နေတယ် အကျဉ်းခါမှာအကုသိုလ်ကံဆိုတဲ့မြတ်ကမိလောက်ပြီဆိုရင်အကုသိုလ်ကံဆိုတဲ့မြတ်ကဝင်စုတော့တာပဲအကျဉ်းခါမှာကုသိုလ်ကံဆိုတဲ့မြတ်ကမိလောက်ပြီဆိုရင်လည်းကုသိုလ်ကံဆိုတဲ့မြတ်ကဝင်စုတာပဲနောက်ကမုတ်ဆိုးနဲ့တူနေတဲ့ကံကပိတ်ထလိုက်တာနော်အဲ့ဒီပုံစံအတိုင်းပဲမြတ်စွာဘုရားပရိနိဗ္ဗာန်မဆံမီဆယ်လောက်မြောက်ဆိုကြဆိုနော်ဝေလူဝါယောမနောက်ဆုံးဝါစုဝါကတော်မူတဲ့အချိန်
بيجين لا يعني أزوم بانجاي شيني ده ورنا بي ما بيوم ورنا ما بيلين بيوم لا ما بيوم ده كان أجو بيلا بي نه أجو بيلا ده أجين كم بيا أجين كم بالو ده لا نيجي نيجي مجلس بيا فلا دم بدي كو وين زارو مبارة أي وين زارو مبارة فلا دم بدي دي كان ده ورنا كو خابو يا أجو ملون لو ده دبوا بشيني نيجي نيجي وين زامي فلا دم بدي كو ولين زنا فلا دم بدي لو خبارة بيا شيء رادا مني بونيا يا شيء مبينا مني رادا مني نوما بولا ده فلا دم بدي كو مكان ندرا فلا دم بدي لو خوره พระภิกษุธรรมมุบิเนาะนิสินลุลุอคากุ่ยตินเตวินซาโรมุเดพระธรรมบัพพะโกรวะลินสนะพระธรรมบัพพะโกรขอบาระพระญาติอเมนันต้องส่งดอมุเดพระธรรมบัพพะဖြစ်ပါတယ်ကိုကြီးခန္ဓာဝေဒနာပေါ်လာတဲ့အချိန်ခါကျတော့ဘုရားရှင်ကဒီဝလင်စနะဖလာဓမ္မပဖြင့်မလုံလောက်တဲ့အတွက်အာယုသင်္ခါရဖလာဓမ္မပတတ္တုကိုအရှိခိုင်ကတိတော့အပြုပြင်ပြင်းနေတဲ့ဖလာဓမ္မပတမျိုးကိုဝင်စားတော်မူရ ဒီအာယုသင်္ခါရတမဘတ်ကိုအာယုပါလကဖလတမဘတ်တတ္တောကိုပရိနိဗ္ဗာန်စံမဲ့နောင်လာမဲ့ပရိနိဗ္ဗာန်စံမဲ့ဆယ်လမြောက်ဖြစ်တဲ့ကဆုံးလပြည့်နေ့အထိတတ္တောအရှိခိုင်ကတည်တံရဲ့အတွက်ထိမ့်သိမ်းစောင့်ရှောက်ပေးတဲ့တမဘတ်ဖြစ်ခြင်းကြောင့်အာယုပါလကဖလတမဘတ်လို့လည်းခေါ်တယ်ကဆုံးလပြည့်တိုင်အောင်ပရိနိဗ္ဗာန်စံတော်မူမဲ့ကဆုံးလပြည့်တိုင်အောင်တတ္တောကိုပြု ဒီတံအောင်ပြုပြင်ပေးနေတဲ့အတွက်ဇီဝိတသင်္ခါရဖလသမဘလို့ဒီလိုလဲခေါ်ပါတယ်အာယုသင်္ခါရဖလသမဘအာယုပါလကဖလသမဘဇီဝိတသင်္ခါရဖလသမဘဆိုပြီးအမည်သုံးမျိုးနဲ့ခေါ်တော်မူတယ်အဲဒီဖလသမဘကိုမြတ်စွာဘုရားဝင်စားတော်မူရပါတယ်
ဘယ်လိုဝင်စားတယ်လို့မေးတော့ရူပတတ္တကဝိပဒနာရှင်နီအရူပတတ္တကဝိပဒနာရှင်နီတို့ဖြင့်ဝိပဒနာဘာဝနာကမ္မဋ္ဌာန်းတွေကိုပြန်ရှုရတယ်ဒီဌာနမှာတချို့တချို့ပုဂ္ဂိုလ်တွေကိုဒီရူပတတ္တကဝိပဒနာရှင်နီအရူပတတ္တကဝိပဒနာရှင်နီဆိုတဲ့ရှင်နီတွေကိုဘုန်းကြီးတို့လည်းသင်ပေးနေပါတယ်နော်မိမိတို့အတွက်ဘုရားရှင်လက်တွေ့ကျင့်သုံးသွားတဲ့ကျင့်စဉ်တွေကိုကျင့်ရတဲ့အတွက်တို့အယတ်တော်နေစွာလို့တော့မပြောနိုင်ဘူးလားပြောနိုင်ပါတယ်နော်ဘုရားရှင်ကျင့်သွားတဲ့ကျင့်စဉ်တွေပဲအဲ့ဒီရူပတတ္တကဝိပဒနာရှင်ဤအရူပတတ္တကဝိပဒနာရှင်ဤဆိုတဲ့ဒီဝိပဒနာရှင်ဤတို့ဖြင့်ဝိပဒနာဘာဝနာကရမထံကိုသတိတရားစီးပြန်တော်မူပြီးတဲ့နောက်ဟောအထွတ်ထိပ်ဖြစ်တဲ့သင်္ခါရုပ္ပကညာတော်တို့ရောက်ရှိလူဆဲဆဲအချိန်ခါမှာဘုရားရှင်ကအရတ္တဖို့တမဘတ်ကိုမဝင်စားမိလိမ့်မှကပ်ပြီးဒိဋ္ဌံတော်မူရတယ်။ဒီနေ့မှနောင်ပြိဋိဘံစံမိကဆုံလားဖြင့်အထိဒီခန္ဓာဝေဒနာတိမပေါ်ပါစေတည်းဆိုပြီးဒိဋ္ဌံတော်မူရတယ်။ဒိဋ္ဌံတော်မူပြီးတဲ့နောက်မှာအရတ္တဖို့တမဘတ်ကိုဆက်လက်ပြီးဝင်စားတော်မူတယ်။အဲဒီလိုဝင်စားတော်မူပြီးတဲ့အခါအရတ္တဖို့တမဘတ်မှထလိုက်တဲ့အခါဒီခန္ဓာဝေဒနာတိကွာကျသွားတယ်။ဘုရားရှင်ကယုံနာတန်တန်အစဉ်မှမပေါ်ဘူး။နောက်နေ့ထပ်မှန်ပြီးဒီပုံစံအတိုင်းပဲဆက်လက်ပြီးဝင်စားတော်မူရပြန်တယ်ဒီပုံစံအတိုင်းပဲဒိဋ္ဌံတော်မူရဆေလတိုင်တိုင်မြတ်စွာဘုရားဒီအာယုသင်္ခါရဗလသမဘတ်ကိုဝင်စားတော်မူရပါတယ်နေ့စဉ်နေ့စဉ်ဒီလိုဝင်စားနေတဲ့ဒီဗလသမဘတ်ကအာယုသင်္ခါရဗလသမဘတ်ဖြစ်ပြီးအဲဒီအာယုသင်္ခါရဗလသမဘတ်ကိုဘုရားရှင်သည်ဝါဇုလမြတ်ဖတ်သည်တဘူရဲလက်ဖြင့်ဤအထိဇက်တဲ့ဝင်စားလာတော်မူခဲ့ပါတယ်သဘောရဲ့လက်ဖြင့်ဤကြတော့မြတ်စွာဘုရားသည်ဝေဒာလီပိစာပါဠိစီရိမသရင်သုံးစံဤတော်မူကမန္တကလည်းပြိဏိဗံစံဖို့ရန်အတွက်လာပြီးလျှောက်ထတောင်းမှန်းတဲ့အချိန်ခါမှာဘုရားရှင်ကလည်းသဘောတူပြီးတော့အဲ့ဒီသင်္ခါရလွတ်တော်မူလိုက်တယ်သဘောရဲ့လက်ဖြင့်ကနေပြီးတော့ကဆုံလက်ဖြင့်ကိုလှမ်းမြှောက်ပြီးရေတွက်မယ်ဆိုရင်တော့သုံးလပဲကျန်ပါတယ်နော်အဲ့ဒီသုံးလပြည့်တဲ့နေ့ကြတော့မြတ်စွာဘုရားအာယုသင်္ခါရလွတ်တော်မူလိုက်တယ်။အာယုသင်္ခါရလွတ်တော်မူတယ်ဆိုတာကဘာပြောတာလဲ။ဘက်တော်ကိုထိမ့်သိမ်းစောင့်ရှောက်ပြုပြင်နေတဲ့ဒီအာယုသင်္ခါရဖလတမဘတ်ကိုငါဖျားသည်ဒီတဘူရဲလာပြည့်မှဒီကဆုံလပြည့်နေ့တိုင်အောင်အထိသာလျှင်ဝင်စားတော်မယ်။ကဆုံလပြည့်နေ့ကြော်သွားခဲ့တော့ငါဖျားသည်နောက်ထပ်တစ်ဖန်ဒီအာယုသင်္ခါရဖလသမဘတ်ကိုမဝင်စားတော်ဘူးလို့ဆုံးဖြတ်ချက်ချခြင်းကိုပဲအာယုသင်္ခါရလွတ်တော်မူတယ်လို့ခေါ်ပါတယ်နော်ထိုအာယုသင်္ခါရလွတ်တော်မူပြီးတဲ့နောက်ထိုနေ့မှာပဲမြတ်စွာဘုရားဝေဒာလီပိမဟောတော်တွင်သုလိမောချံအထွတ်ထက်တားတဲ့ပြတ္တကြောင်းကြီးကိုပြန်ကြွပြီးတော့ယဟန်တန်ကအစီဝေခေါ်တော်မူစေတယ်ခေါ်ပြီးတဲ့နောက်ထိုယဟန်တန်ကတွေကိုမြတ်စွာဘုရားကငါဖျားရှင်ဒီအကျင့်တရားတို့ကိုထုတ်တွင်သိမြင်တော်မူတယ်။ငါဖျားထုတ်တွင်သိထားတဲ့ဒီတရားတွေကိုသင်္ချေသတ္တို့ဒီကောင်းစွာသင်ယူပါ။ကောင်းစွာသင်ယူပြီးတော့ကောင်းစွာကြည်ကြံကြုတ်ကိုပွားများအပ်ထုတ်ကြပါ။ဒီလိုကောင်းစွာသင်ယူပြီးကောင်းစွာကြည်ကြံကြုတ်ကိုပွားများအပ်ထုတ်မယ်ဆိုရင်သတ္တမသုံးညာသာသနာလို့ခေါ်ဆိုအပ်တဲ့ဒီသာသနာတော်ကြီးဒီအရှိခိန်ကန့်တည်တံ့သွားလိမ့်မယ်။အဲ့ဒီငါဖျားထုတ်တွင်သိမြင်ပြီးမှဟုတ်ကြထားတယ်ဆိုတဲ့ဒီတရားတွေဒီဘာတရားတွေလဲလို့မေးတော့တတိပဒဏိဘာတမပဒဏိဘာအိဋ္ဌိဘ၄ဘာအိန္ဒြေ၅ဘာဘုံ၅ဘာဘုဇဉ်၇ဘာမက္ခင်၈ဘာပဲဖြစ်တယ်ဒီဘောဓိမက္ခိယဓမ္မအပြ38ဘာသောတရားတွေကိုသင်ချင်းသားတို့ကောင်းမွန်ယူနေစွာသင်ယူကြပါသင်ယူပြီးတဲ့အချိန်ခါမှာတကယ်လက်တွေ့ကြင်ကြံကြုတ်ကိုပွားများအထောက်ကြပါဆိုပြီးမြတ်စွာဘုရားတိုက်တွန်းတယ်တိုက်တွန်းပြီးတော့ဘာအမိန့်ရှိလဲအန္တဒါနိဘေခွေအမန္တယာမိဩဝယဓမ္မသင်္ခါရအပမတိနသမ္ပါဒိတဤတော်တိနာမန္တနာအိစီယေနတ္ထကတောပရိနိဗ္ဗာန်ဟိတတိဘေခဝေစိတ္တယံတို့ဤတဏိယဒါနိယခောခဏတုံမေသင်္ချေသတ္တကိုအမန္တယာမိငါဖျားမြင်ကြတော်မူပေအံသင်္ခါရယုံနာဓမ္မသင်္ခါရတရားမှန်သမျှတို့သည်ဝေယဓမ္မပြည့်စုံပြည့်ချင်းသဘောရှိကြလေကုန်၏အပမတိနထောယုံနာဓမ္မသင်္ခါရတရားတို့အပေါ်၌ပြည့်၍နေတဲ့ထောယုံနာဓမ္မသင်္ခါရတရားတို့အပေါ်၌မမေ့မလျော်ခြင်းအပမတတရားနှင့်သမ္မာတိတ္တပြည့်စုံအောင်နေထိုင်ကြကုန်လော့
ဤတော်ဤနေမဒိနမဒနာတုံးလာတို့၏အစီအနာကြောလွန်လွန်မြောက်ဖြစ်သောအချိန်ကာလ၌တထကတတတတကတအမိရတော်မူသောဒီလိုရှင်ဟံငါဖျားဤပြိနိဗ္ဗာန်ံပြိနိဗ္ဗာန်ဝင်ဆံယုတ်သိင်ချုပ်ငင်းခြင်းသည်ဝိတ္တတိဖြစ်ပေါ်ပေလိမ့်မယ်တိတိကြကြမြတ်စွာဘုရားကြီးညာပါれဘယ်ချင်းခါမှလဲသုံးလကြွတင်ပြီးတော့ကြီးညာれနာမည်ကြောင့်ဖြစ်တဲ့ ရဟုလာတန်ကြီးစီလို့ဖတ်ဆိုအပ်တဲ့ဆိုင်ရှာဘုဂဝတုကတော့ဘာသူ့ရဲ့ကျမ်းစာတစ်ခုမှသူကဘာပြောလဲဘုဇ္ဇနဗျာရှင်ဟာကျွတင်ပြီးတော့စနစ်တကျသိတတ်တဲ့ဉာဏ်တော်တွေရှိတယ်မရှိဘူးဆိုတာဒီပညာချက်တွေကိုကြည့်ရင်မသိနိုင်ဘူးလားသိနိုင်တယ်ကဲဒီကကြီးတွေဒီကောင်ကြီးတွေရောဘုန်းကြီးတို့ကမိမိတို့ဘယ်နည်းဘယ်ရမှာဘဝဇ္ဇသိမ့်မယ်ဆိုတာကျွတင်သိကြမယ်ဆိုရင်မကောင်းဘူးလ
နဲ့ဆိုတာကိုယ်ဆိုကြစို့နော်ဒီနေ့ကတရားဟောပြီးတဲ့အခါမှာတရားဟောတဲ့ပုဂ္ဂိုလ်ကခုတရားနားလိုက်တဲ့ပုဂ္ဂိုလ်တွေကအလုံးသိကြတော့မယ်ထားလိုက်ထားလိုက်နမူနာကြောက်တော့ကြောက်မတော်ပါနဲ့ဟုတ်တယ်မလားနမူနာပြောတာသိကြမယ်ဆိုလို့ရှိရင်နိဗ္ဗာန်ဘာလို့မယ်ဆိုတဲ့စီမံကိန်းတွေကိုအကုန်လုံးဖြည့်သိမ်းလို့မရဘူးလားရပါတယ်ဘုန်းကြီးကအဲ့ဒီစီမံကိန်းတွေကိုဖြည့်သိမ်းစီခြင်းနဲ့နိဗ္ဗာန်ဘာလို့မယ်သဘက်ဘာလို့မယ်ဆိုတဲ့ဒီစီမံကိန်းတွေကဘန္ဒရာဝဇိယဒုက္ခကိုရှီလျက်အောင်ဖန်တီးပင်းနေတဲ့စီမံကိန်းတွေမဖြစ်ဘူးလားဖြစ်နေတယ်ဒါကြောင့်အဲ့ဒီစီမံကိန်းအလုံးကိုဖြည့်သိမ်းနိုင်တဲ့မရဏနုဒ္ဓရိကမ္မထာတွေကိုဖျက်ရှင်ကထက်ခါထက်ခါပေါင်းများစီခြင်းပါတယ်နော်ပေါ်များစီခြင်းနဲ့အတွက်မိမိသိမဲ့နေ့ကိုသာအတိကျသိပါသည်သိနေတဲ့ပုဂ္ဂိုလ်သည်ဒီမသိမိမှငါဘာဒီလုံးသိနေဆိုတာကိုတော့အတိအကျသူလုံးမဲ့ဆိုတဲ့ဆုံးဖြတ်ချက်တော့ခြာကောင်းချနိုင်ပါတယ်ခြာကောင်းချနိုင်တယ်လို့ပြောတာကမခွဲနိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိနေလို့ပြောတာပါဟုတ်လားတကကြီးဟင်းအဲဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားသည်မိမိပြိနိဗ္ဗာန်စံမဲ့နေ့ကိုသုံးလမြောက်တဲ့ကကြိုတင်ပြီးအတိအကျကြီးညာခဲ့တယ်ကြီးညာတဲ့အတိတ်နဲ့ကဆုံးနှပြေနေမှာပြိနိဗ္ဗာန်မစံဘူးလားတန်သွားတယ်ဒါပေမဲ့လို့ဒီမှာပြောခြင်းနဲ့အချက်ကသူတစ်ပါးကိုခန္ဓာအောင်ပြုလုပ်ခဲ့တဲ့အကုသိုလ်ကံကမိမိကိုတဖန်ခန္ဓာခြင်းဆိုတဲ့ဒုက္ခဝေဒနာကိုထပ်မံပြီးမဖြစ်စေဘူးလားဖြစ်စေတယ်သူတစ်ပါးခန္ဓာရဘယ်တော့ကြာမေတော့မပြောတတ်ဘူးလက်ဝိသေခြင်းခါကိုကြိုးတော့အောင်ရိုက်ချိုးလိုက်တယ်မိမသိတော့မပြောတတ်ဘူးနော်ခါကြိုးအောင်ရိုက်ချိုးလိုက်တဲ့အတွက်တစ်ဖက်ပုဂ္ဂိုလ်မှာခံစားရမယ့်ဆင်းရဲဒုက္ခဝေဒနာမှန်တော်လေထိုကံကအကျိုးပေးတဲ့အခါမိမိကိုတဖန်ပြန်ပြီးဒီကံတွေကခံစားအောင်မဖြစ်ပေါ်စေဘူးလားဖြစ်ပေါ်စေတယ်ဒါကြောင့်ကံကံရဲ့အကျိုးကိုမြတ်စွာဘုရားကတတိတော်မူတဲ့အတွက်ဒီလိုကံမျိုးတွေကိုတော့မြတ်စွာဘုရားကွန်အောင်ကြိုးစားဖို့အထူးတိုက်တွန်းထားတယ်နော်ကုသလံဇဟံယဟန္တာဖြစ်အောင်ကြိုးစားအပ်ထုတ်တယ်ဆိုတာကကုသိုလ်ကံရဲ့အကျိုးကိုလည်းအလိုမရှိဘူးအကုသိုလ်ကံရဲ့အကျိုးကိုလည်းအလိုမရှိဘူးကုသိုလ်ကံတွေကအကျိုးပေးပြီဆိုရင်ဘာတွေပေးမလဲအစဉ်တည်းမြင်မနေတဲ့လူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာဆိုတဲ့ဒီချမ်းသာဒုက္ခတွေကိုပေးမယ်။အဲဒီလိုချမ်းသာဒုက္ခတွေပေးပြီဆိုရင်ဒီချမ်းသာဒုက္ခတွေကိုတက်ခွင့်ကြည့်လိုက်တော့ပရိသန္တိနေရတဲ့ဒုက္ခအောက်ထင်ဆုံးအဖြစ်ရှိမယ်။အိုရတဲ့ဒုက္ခရှိမယ်၊နာရတဲ့ဒုက္ခရှိမယ်၊သိရတဲ့ဒုက္ခရှိမယ်။မိမိကရာဂမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်ရာဂမီးတွေအလုံးမြတ်ခံရမယ်။ဒေါသမိတွေအလောင်းမြိုက်ခံရမယ်မောဟမိတွေရဲ့အလောင်းမြိုက်တဲ့တန်ချက်ကိုခံရမယ်ဒါရင်လားမကသေးဘူးမိမိကရာမရာဂမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်မိမိပိုင်ဆိုင်နေတဲ့သို့မဟုတ်မိမိနဲ့ဆက်ဆက်နေတဲ့သိသိသက်မဲ့ကာမဝဋ်ထုအဆုစုတွေကိုအခြေခံပြီးတော့ဆိုရခြင်းဆိုတဲ့သောကတရားငိုကြွေးမြည်တမ်းရခြင်းဆိုတဲ့ပရိဒေဝတရားကိုဆင်းရခြင်းဒုက္ခတရားစိစိယခြင်းဒေါမနတတရားပြင်းစွာပူပန်ရခြင်းဥပယတတရားဆိုတဲ့မကောင်းတဲ့အကုသိုလ်ကိလေသာအပူမီးတွေရဲ့လောင်မြိုက်တဲ့တန်ချက်ကိုလည်းမခံရဘူးလားခံရမယ်ဒါကြောင့်ဒီကုသိုလ်ကံကြောင့်ရရှိတဲ့အကျိုးတရားတွေဟာကောအလွန်ကြီးကောင်းပါတယ်လို့တစ်ဖက်သားပြောနိုင်မလားမပြောနိုင်ဘူးအကုသိုလ်ကံကြောင့်ရရှိမဲ့အကျိုးတရားတွေကတော့ပုံပြီးခက်ဆက်တဲ့သဘောရှိတယ်ဒါကြောင့်ယဟန္တာပုဂ္ဂိုလ်များများသည်ကုသလံဇဟံဆိုတဲ့အတိုင်းကုသကံအကုသကံမှန်တယ်မြတ်ကိုစွန့်လွတ်တော်မူကြပါれဒီလိုစွန့်လွတ်နိုင်အောင်လဲယဟန္တာဖြစ်အောင်ကြိုးစားအထောက်တော်မူကြတယ်ခုဘုရားရှင်ကတော့ဒီခန္ဓာချင်းဆိုတဲ့ဒုက္ခဝေဒနာကို
ဆယ်လပဲခံစားသွားတော်မူရပါတယ်ဒါပေမဲ့ဒီလိုဒုက္ခဝေဒနာခံစားရတဲ့အချိန်ခါမှာဆယ်လအတွင်းမှာရူပတတ္တကဝိပဿနာရှုနည်းအရူပတတ္တကဝိပဿနာရှုနည်းဆိုတဲ့ဒီဝိပဿနာရှုနည်းတို့ဖြင့်အရဟတဖို့တမဘတ်ကိုဝင်စားတော်မူနိုင်တဲ့အတွက်ဒီဒုက္ခမှတသက်ရာတော့မရဘူးလားရရှိသွားတယ်ဒါကြောင့်မိမိတို့မှလည်းအကြောင်းကံအနှယောသာဆင်းရဲဒုက္ခဝေဒနာကိုခံစားနိုင်တဲ့အခွင့်အလမ်းတွေရှိကောင်းရှိပါလိမ့်မယ်နော်ဒီဒုက္ခဝေဒနာတွေကိုတွန်းလှန်ဖို့ရအတွက်အကောင်းဆုံးသောလက်ချက်ကဘာလဲလို့မေးလိုက်တော့ရူပတတကဝိပဿနာရှုနည်းအရူပတတကဝိပဿနာရှုနည်းတို့ဖြင့်မိမိစွာအားရှိနေတဲ့ဖလသမဘတ်ကိုဝင်စားခြင်းဖြစ်ပါတယ်ဒါကြောင့်ဘုရားရှင်ကျင့်တော်မူတဲ့ကျင့်စဉ်တွေကိုအတုလိုက်ပြီးတော့ငါတို့လည်းကျင့်ကြံကြုတ်ကိုပွားများအထုတ်မယ်လို့ဒီလိုဆုံးဖြတ်ချက်ချပါဆိုပြီးတော့ခွင့်တိုက်တွန်းပါတယ်နော်။ကဲနံပါတ်30ဝိထုကပြီးပြီ။နံပါတ်30ဝိဘေတော်ပြီးတော့နံပါတ်17ဝိဘေတော်ကပါလေ။ဒီကိစ္စကအဟံအတိန်တိတိပௌဒ္ဓဟွေရစေ။ဒိနာကမ္မဝိဘာကေနဟောတိပက္ခတိကမမ။အဟံဂတိဣဂေသကောဆေဆရာတိအာသိမ့်ဖြစ်ခဲ့ဘူးလေပြီတိတိပௌတံတထေသကောဝိရေစေယဝံလျောစီတိုက်တွင်းခဲ့ဘူးလေပြီဒိနာကမ္မဝိပါကိနထောအကုသောကံဤအကျိုးဆက်ကြောင့်မမငါဖျက်ရှိတန်တန်၌ပခန္တိကဝံသေးတွန်တဲ့ယောဂဝေဒနာတိဟောတိထင်ရှားဖြစ်ပေါ်၍လာခဲ့လေပြီတချိန်ဘုရားတခုမှဆေဆရာတို့ဦးဖြစ်ခဲ့ဘူးပါလေဒီဇလန်းဟာလေလင်းလင်းချင်းကဘာတသိဟိုဘက်ကလို့ပဲယူဆရပါတယ်နော်ဆေးဆရာဖြစ်ခဲ့တဲ့အခါကျတော့တထေသာတယောက်ကိုဆေးကုပေးခဲ့ပါတယ်မျက်စိယောဂကုပေးတယ်မျက်စိမြင်ပါတယ်ဒါပေမဲ့လို့မျက်စိမြင်ပါလျက်နဲ့အဲဆေးကုပေးခဲ့တယ်ဆေးကုပေးလိုက်တဲ့အချိန်ခါမှာဆေးဘဝကမပေးခြင်းတော့ယောဂဝိညာဉ်ပျောက်ပါလျက်နဲ့မပျောက်ဘူးလို့တစ်ဖက်ကလည်းလိမ်မြန်တယ်လင်းကြီးဆိုတာကိုသိတဲ့အတွက်ဘုရားအလောင်းတော်ကလည်းဝိနုဆေးကျွေးပြီးတော့ဒီလူနာကိုတတ်လိုက်ပြန်နေကောင်းသလားမကောင်းဘူးနော်အဲ့ဒီအခုတို့ကံလေးကဘုရားပြိဋိဘံစံမဲ့နေမှာအကျိုးပေးပုံရန်အတွက်အခမ်းခွင့်တင်လာတယ်ပြိဋိနိဗ္ဗာန်စံတော်မူမဲ့ကဆုံးလက်ပြီးနေရောက်လာတော့ဘာဖြစ်လဲဘုရားရှင်ရဲ့တန်တန်တော်၌ဝန်သွေတွန်ချင်းဆိုတဲ့ယောဂဝေဒနာတစ်ခုထင်ရှားဖြစ်ပေါ်လာတယ်ဆုံးတဲ့အမည်ရှိတဲ့ပရိသေကလှူဒန်းလိုက်တဲ့ဆွမ်းကိုဖုံးပေးခြင်းတည်းဟူသောအကြောင်းကြောင့်ဝန်သွေးသွန်ခြင်းဆိုတဲ့ယောဂဝိရဏဖြစ်တာဟုတ်သလားမဟုတ်ဘူးနော်ဖြစ်တာကအတိတ်ကအကုသိုလ်ကံကြောင့်တန်ရှင်ဘုရားရှင်ရဲ့တန်တန်တော်၌ဝန်သွေးသွန်ခြင်းဆိုတဲ့ယောဂဝိရဏဖြစ်ပေါ်ခဲ့ပါတယ်ဒါပေမဲ့ဆုံးတဲ့ရွှေပရိသေလှူလိုက်တဲ့ဆွမ်းကိုဖုံးပေးရခြင်းကြောင့်ဘုရားရှင်သည်ဒီဝန်သွေးသွန်ခြင်းဆိုတဲ့ယောဂဝိရဏကိုခန္ဓာကြီးစွန့်အင်းနေပေါ်လာတယ်အကယ်၍ထိုနေ့မှာထိုဆွမ်းကိုယ်တော်မဖုံးပေးခဲ့ရဘူးဆိုရင်ဝန်သွေးသွင်းခြင်းဆိုတဲ့ဒီယောဂဝိရဏကိုခံနိုင်တဲ့ဆွမ်းအင်းတွေကအလွန်ညော်နေသောပဲသဘောရှိပါတယ်နော်ဒါကြောင့်သုံးသောရွှေပရင်သည်လှူတဲ့ဆွမ်းကိုဖုံးပေးရခြင်းသည်ဟူသောအကြောင်းကြောင့်မြတ်စွာဘုရားတန်တန်၌ဝန်သွေးသွင်းခြင်းဆိုတဲ့ယောဂဝိရဏဖြစ်တာဟုတ်သလားမဟုတ်ဘူးဘာကြောင့်ဖြစ်တယ်လဲအတိတ်ကအကုသို့ကံကြောင့်သာလျှင်ထိုဝန်သွေးသွင်းခြင်းဆိုတဲ့ယောဂဝိရဏတိထင်ရှားဖြစ်ပေါ်ခဲ့တယ်။ဒါကြောင့်သူတို့ဘာကိုဆေးတိုက်တဲ့အချိန်ခါမှာလည်းနည်းနည်းတတိလေးရှိဖို့တော့မကောင်းဘူးလား။ကောင်းပါတယ်နော်။ကဲနံပါတ်7ပြီးတော့နံပါတ်12ဝိဘတ်တော်ပါတယ်လေ။အဝဇံဟံဇောတိပါလောကတ္တဗံဒုက္ကတံတရာကုတောနုဘောဓိမုံတသဘောဓိပရမတုံလပါဟံဃာတိဇောတိပါလောဇောတိပါလလွတ်လင်းသည်ဟုတ်တော်ဖြစ်၏တရာထောခ၌ကတ္တဗံသုကတံကတ္တဗံအမည်ရှိတဲ့သုကတရှင်တော်များဖျားကိုအဝဇံပြောဆိုပြမှခဲ့ဘူးလေပြီဘယ်လိုလဲဘောဓိသဗ္ဗညုတဉာဏ်တော်မြတ်ဤကပရမဒုံလဘာအလွန်ရာခဲ့တဲ့သဘောရှိ၏မုန်တတကရုံဥပ္ပိဖြစ်လျက်ရှိသောထိုပုဂ္ဂိုလ်အဘောဓိတပင်းညွတ်တဉာဏ်တော်မြတ်သည်ကုတော်တို့အဘယ်မှရှိနိုင်ပါအနိဤဒီဤသောနှင့်အဝဲဆမဟုမတရားပြောဆိုဆွဆဲခဲ့ပူလိပြီကတ္တဗမြတ်စွာဘုရားရှင်လက်ထက်ကဆိုကြသောနော်ဂတိကာရဥဒိန်တဲ့ကြီးနဲ့ဦးဇင်းတို့ဘုရားအလုံးတော်ဇောတိပါလလူလင်တို့ကအလွန်ချစ်ခင်ရင်းနှီးတဲ့မိတ်ဆွေတန်ခိုးခြင်းများဖြစ်ခဲ့ပါတယ်
Kadi gara orang dia ni gara, kata bapa biasa ya. Jadi ini dawaga elu je ubah dah kata ya kata ubi ke barre. Naga mi menya punya adi sakit ya, drogon lepik ya. Mian mian miba naba go, yaudah sab yuzu elu je ni de drogon tu lepik ya. Oh pohon, oh dia go, yang we pohga jinso de lengan kuih pih. Mian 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 miba naba go yuzu elu je ni de drogon pih barre. โอ้เวออดิโกยองเวพอกะเดสระกะรกุขิลูดีโลยองเวพอกะเดสนิမျိုးတော့မဟုတ်ဘူးတော်ရဲ့ကိုသွားထင်းလေးတွေခွေမြေကမ်းပါတဏိယာမှာရှင်လေးတွေသွားခွာပြီးအိုလို့အိုလို့ပြီးတဲ့အခါဒီထင်းတော့ဖြင့်အိုတွေကိုဖုတ်ပြီးတဲ့အချိန်ကကြက်တော့အိမ်ရှိမှာစာတန်းလေးရေးပြီးတော့အိုတွေကိုချထားတယ်ဤဩကအလိုရှိရင်ဤမိတော့အဆက်တဲ့ဆန်းစီဆာအဆက်ရှိတဲ့ပစ္စည်းဝတ္ထုမြတ်ကို โอเนไถ่ตันเนี่ยสันสีสะอัสสะสีเนี่ยปิสิวุฒุเมียโกท้าแก่ล้วยอีโอโกยูเสตรีโซเรอธิบดีမျိုးဖြင့်สารันนี้ฉိတ်ထားတယ်မလွဲမချွန်တာလို့အုပ်ဖို့ပြီးတော့မိဘတွေကိုပြုစုလူကျွေးရတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အဲ့ဒီနိစနစ်ဖြင့်မိဘနှစ်ပါးကိုမျက်မှန်မြင်မိဘနှစ်ပါးကိုပြုစုလူကျွေးနေတဲ့တတော်ကောင်းတဦးကတနေ့အလွန်ချစ်ခင်ရင်းနေတဲ့ဇောနိပါဠအမိရနေတဲ့ဥစ္စေတို့ဘုရားအလောင်းတော်
ကတိကရဩနိနေကြီးထံမှာကြားလျရတဲ့အချင်းခံမှာဥဒ္ဓနုဘုရားအလုံးထောက်ကဗာပြောလဲကုတော်နုဘောဓိမုံဒတဘောဓိပရမဒုံလပါဒီကရောဥပိမာသဗ္ဗညုတညံဆိုတဲ့ဘောဓိဘယ်မှာရှိနိုင်မလဲသဗ္ဗညုတညံတော်မြတ်ဆိုတဲ့ဒီဘောဓိညံဒီအလွန်ရငဲတဲ့သဘောရှိပါတယ်ဆိုပြီးတော့ဒီလိုသွားပြီးတော့ဆွဆွဲခဲ့သူဆွဆွဲတဲ့အတိုင်းကို မှားတယ်လားမှန်တယ်လားလို့ကြည့်လိုက်တော့မှားနေတယ်နော်ကတော့ဘုရားရှင်ကတပ္ပညုတညံတော်မြတ်ကိုရက်ကြည့်တဲ့သူတော်ကောင်းဖြစ်တယ်ဒီလိုသူတော်ကောင်းဖြစ်ပါလေဒီတပ္ပညုတညံတော်မြတ်ဒီကရောဥပိမှာဘယ်မှာရှိနိုင်မလဲဆိုပြီးသူကသွားပြောတယ်ကရောဥပိဆိုတော့လေနာဖို့တော့မကောင်းဘူးလားဟမ်ဘုန်းကြီးကတော့သိမနာပါဘူးလေကိုကငငယ်လေးတွေကဥပိထားတာပဲဟုတ်တယ်မလားအဲ့တော့ဒီကရောဥပိမှာ သဗ္ဗညုတညံဆိုတာဘယ်လိုရှိနိုင်မလဲသဗ္ဗညုတညံဆိုတာအလွန်ရခဲ့တဲ့သဘောရှိတယ်လို့သွားပြီးတော့ပြောခဲ့တယ်ပြန်မှားခဲ့တယ်ဒီပြန်မှားခဲ့တဲ့ဝစီပေတဲ့အကုသို့ကံကဘာဖြစ်တယ်လဲဒေနာကမ္မဝိပါကိနအစရိဒုက္ခရဘဟုသဗ္ဗတန္တရဝိလာယတ္တောဘောဓိအဘဘုနိဒေနာကမ္မဝိပါကိနထိုအကုသို့ကံရဲ့အကျိုးဆက်ကြောင့် ဘုံများစွာဒုက္ခရဒုက္ခရစရိယာကျင့်စဉ်ကိုအာစရိဉ္ဇံကြောကိုပွားများအထုခေရလေပြီ။ဥရဝေရလာယဥရဝေလာတောနိုင်သဗ္ဗတာနီ၆နှစ်ဒုက္ခလာဘလို့ဒုက္ခရခရင်သောဘုံဒုက္ခရဒုက္ခရစရိယာကျင့်စဉ်ကိုအာစရိဉ္ဇံကြောကိုပွားများအထုခေရလေပြီ။ တော်ထိုသို့၆နှစ်ကာလပတ်လို့ဒုက္ခရစရိယာကိုကြင်ကြံကြောကိုပွားများအထုတော်မူပြီးတဲ့နောက်မှာဘောဓိသဗ္ဗညုတညံတော်မြတ်သောအဘဘုနေရောက်ရှိခဲ့ရလေပြီ။ကတ္တပမြတ်စွာဘုရားကိုပြန်မှားခဲ့တဲ့ဝစီမေတ္တအကုသို့ကံရဲ့အကျိုးဆက်ကြောင့်ဥရဝေလာတော်မှာ၆နှစ်တော်ကာလပတ်လုံးအကျိန်ပေါင်းများစွာဒုက္ခရစရိယာလို့ခေါ်ဆိုအပ်တဲ့အလွန်ခဲယဉ်ပင်မညွန့်ညင်းနေတဲ့ကျင့်ဝတ်ပရိပတ်တွေကိုကြင
ဒါပေမဲ့ညွတ်တာညံလို့ခေါ်ဆိုအပ်တဲ့သမ္မာသမ္ဗုဒ္ဓညံတော်မြတ်သို့ဆက်ရောက်တော်မူခဲ့ပါတယ်နော်ဒီလိုဆိုရင်ဦးဇင်းတို့မြတ်စွာဘုရားဒီဒုက္ခရစိတ်ရာချောင်းတင်ကျင့်လို့ဒါပေမဲ့ညွတ်တာညံတော်ကိုရသလားမရဘူးလားလို့မေးရင်ဘယ်လိုဖြေကြမလဲဟမ်ဟမ်ဘယ်လိုဒါဒီခေါင်းကြီးကပြောခြင်းလို့တသက်မင်းနေတာပါနော် နောက်ထပ်ဆက်ပြီးနာကြည့်စမ်းနာဟံဣတိနာမေကိနာပါပုနေဘောဓိမုဒ္ဓမံကုမေကိနာကဝေတိတံပုဗ္ဗကမေနာဝါရိတောအံဃဖျာတိဣတိနာမေကိနာဤဒုက္ခရစရိယဟုခေါ်ဆိုအပ်သောလမ်းကြောင်းဖြင့်ဘောဓိမုဒ္ဓမံဘောဓိဉာဏ်တော်တည်းအသာဆုံးအမြတ်ဆုံးဖြစ်တဲ့သဗ္ဗညွတ်ညံတော်မြတ်သို့နာပါပုနေမရောက်ရှိခဲ့ပါ ဒုက္ခရစိယလို့ခေါ်ဆိုအပ်တဲ့ဒီလမ်းမှာကျင့်စဉ်ဖြင့်ဘောဓိဉာဏ်တို့တဲ့အတ္တဆုံးအမြတ်ဆုံးဖြစ်တဲ့
رادا مينيا دابينيو دا نيانو ميادو نغا فيا يوكي را مهو بابو دامي دونغرا سريا جنلو فيا فيتا حدرا مهو نو دا دي شمتا قومي جينا قوي دي دا بوبا قامينا واري دو بوبا قامينا شي قدبا ميا سوا فيا آبي ما كتا وزي بيتا أقدو كنغا واري دو دامي بيسو تا دي بيوي قومي جينا نيما لما بشي قوي دي دا دابينيو دا نيانو مياكو يا عون شافوي كيا ليبي قدبا ميسوا بياكو بيما كتا وزي بيتا أقدو كنغا لما قو ممي عون تاسي بيسو تار أريلو داسي بيسو تار أدوية نيما لما بشي دابينيو دا نيانو مياكي ياشي ليملا سودة دي ودي جبشي သဗ္ဗညုတညံတော်မြတ်ကိုရအောင်ရှာဖွေခဲ့တယ်။နိမလမ္မကိုကြည့်မိသဗ္ဗညုတညံတော်မြတ်ကိုရအောင်ရှာဖွေတော့ဒီနိမလမ္မလို့ခေါ်ဆိုအပ်တဲ့ဒုက္ခရဒုက္ခရာစရိယကျင့်ဝတ်ပฏิပါဖြင့်သဗ္ဗညုတညံတော်မြတ်ကြီးကိုရခဲ့တာဟုတ်လား?မဟုတ်ဘူး။ဒီတော့ဘယ်လိုကျင့်ခဲ့တယ်ဆိုတဲ့အပိုင်းလေးကတော့ဘုန်းကြီးဟောခြင်းနေပါတယ်။ဟောခြင်းနာကတော့အကြောင်းလေးတွေတော်ခမ်းမြတ်ရှိနေတယ်နော
စပါတယ်နော်တချိန်မှာဆိုကြပါစို့နော်ဦးဇင်းတို့မြတ်စွာဘုရားဘက်ကအတိုင်းသုတ္တမရဂိရိဆိုတဲ့ဘေဒကလာဝဏတောအတွင်းသားတို့ကိုဘိမဲ့ပြရာဖြစ်တဲ့တောအုပ်ကြီးတစ်ခုအတွင်းမှာမြတ်စွာဘုရားသတင်းတော်စံတီတော်မူကိုက်ဖြစ်ပါတယ်ထိုချိန်ခါမှာဒီဘက်ကအတိုင်းမှာဘောဓိမင်းသားဆိုပြီးတော့မင်းသားတအုပ်ရှိခဲ့ဘူးတယ်ထိုမင်းသားကကောကန္တအမိယနေတဲ့ပြတ်တတ်တစ်ခုကိုသူကဆောက်လုပ်ထားတယ်အဲ့ဒီပြတ်တတ်မှာမြည်သည့်ယဟန်ပုံနာတအုပ်တယောက်မြတ်ပြတ်တတ်အတိကြီးဆောက်လုပ်ပြီးတဲ့အခါအသုံးမပြုရသေးဘူးအသုံးမပြုရသေးတဲ့အခါကျတော့မင်္ဂလာဦးအဖြစ်သူကဖျားအမှုရှိတဲ့တန်ခါကိုဒီပြတ်တတ်ကြီးမှာအသုံးပြုစေခြင်းနဲ့အဲ့ဒီဥတီချက်ဖြင့်သူရဲ့တပည့်ဖြစ်တဲ့တိရိကဗုဒ္ဓအမည်ရှိတဲ့လူလင်တို့ကိုမြတ်စွာဘုရားကိုပြင့်ဖို့ရန်အတွက်ဆင်းလွတ်လိုက်ပါတယ်တို့တို့ပြောကြကြဘုရားရှင်ကလည်းလက်ခံတော်မူလိုက်တယ်ဆိုကြပါစို့နော်လက်ခံတော်မူလိုက်တဲ့အချိန်ခါကျတော့ဒီဘောဓိမင်းသားကဘာထပ်ပြီးတော့လျှောက်ထားတယ်ဆိုတော့အဲ့ဒီမှာမြတ်စွာဘုရားနေတကွယဟန်သံဃာရီနိဗ္ဗာန်ကဘောဓိမင်းသားရဲ့ကောကနတအမိရှိတဲ့ပြတ်တနန်းတော်သို့ဆွမ်းဖုံပြီးကြွတော်မူပါဆိုပြီးတော့သူကဒီလိုပြိမ့်ပိတ်ခိုင်းတာပြိမ့်ပိတ်ခိုင်းတော့မြတ်စွာဘုရားရှင်ပြိမြတ်စွာဘုရားကလည်းသဘောတူလက်ခံလိုက်ပါတယ်လက်ခံလိုက်ပြီးတဲ့အချိန်ကကြတော့နောက်တနေ့ရောက်တော့မြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်တို့ဆွမ်းဖုံပြီးရအချိန်ကြတော့ကြွလာပြီဆိုကြစို့နော်ကြွလာတဲ့အချိန်ကမှဘောဓိမင်းသားကမလုပ်ထားတယ်သူ့မှာလေကဇောင်းတော်ကနေပြီးတော့ဘုရားရှင်သတင်းသုံးမဲ့နေရာအထိပိတ်ဖြူတဲ့အပြစ်ခင်းထားတယ်။ပိတ်ဖြူတဲ့အပြစ်ခင်းထားတဲ့ဥစ္စာကသူ့မှာရည်ရွယ်ချက်ကလေးတစ်ခုရှိပါတယ်နော်။အဲ့ဒီရည်ရွယ်ချက်ဖြင့်ဇောင်းသားလေကတချောင်းလုံးပိတ်ဖြူတဲ့ခင်းပြီးတော့ဘုရားရှင်သတင်းသုံးပြီးယဟန်တန်ခါရီနဲ့သတင်းသုံးထိုင်ကြတော်မူမဲ့နေရာအထိအကုန်လုံးခင်းထားတယ်။ခင်းထားလိုက်တဲ့အချိန်ခါကျတော့မြတ်စွာဘုရားကလေကဇောင်းတော်ဥမှာယက်ကြည့်လိုက်တယ်။ဘယ်လိုယက်ကြည့်သလဲ။ဒီလောက်တော့ကြကြနနဘုရားကြွမဲ့လမ်းကိုဘာကြောင့်တင်းပြင်ဆင်ထားရပါသလဲဆိုပြီးတော့မြတ်စွာဘုရားကရပ်ပြီးတော့စောင့်ကြည့်လိုက်တယ်နော်အဲ့ဒီလိုစောင့်ကြည့်လိုက်တဲ့အချိန်ခါကျတော့ဘာတွေ့တွေ့သလဲနော်မြတ်စွာဘုရားစောင့်ကြည့်လိုက်တဲ့အချိန်ခါမှာတွေ့တဲ့အကြောင်းအရာတစ်ခုကတော့ဘာလဲသူစဉ်းစားထားတာကနော်ဂိတ္တနုခောအဋ္ဌယရာဇကုမာရိနအယံမဟာတက္ကရောကတောကိတ္တနုခောအဋ္ဌယအဘေအကျိုးငါရာဇာကုမာရိနဗောဓိမင်းသားကအယံမဟာတက္ကရောဤဘုဇောတက္ကရကိုကတော်ပြုလုပ်ပါသည်ဘယ်လိုအကြောင်းကြောင့်ဒီမင်းသားကဒီကြီးကျယ်သောဘုဇောတက္ကရမှုပြုနေသလဲလို့နော်မြတ်စွာဘုရားကဆင်ញင်တော်လိုက်ဆင်ញင်ကြည့်တော်မူလိုက်တဲ့အခါဗုဒ္ဓပထပထနာယကတဗောအညာတိဗုဒ္ဓဗန္ဓနာယသာသုကိုပန်းလို့တဲ့အတွက်ကြောင့်ကတဗောင်ပြုလုပ်ထားသည့်အဖြစ်ကိုအင်ညာတိသိရှိတော်မူခဲ့လေပြီ။သာသုပန်းလို့တဲ့အတွက်သူကဒီမြတ်စွာဘုရားကြွဖို့ရန်အတွက်ကြံ့ကြံ့နန္နာပူဇော်တက္ကရာမှုပြုနေတာတွေ့ရတယ်။ပြဇံကုမာရောအဘုဒ္ဓကောသုတ္တသုတ္တင်္ဆာနေနဟောတိ
သောရတံကုမာရထောဗောဓိမင်္ဂတိကအဘုဒ္ဓကောတမရှိခဲ့မင်္ဂဘာဝိတိတတ္တယောမမရှိဘူးနော်အနေနာဤဗောဓိမင်္ဂတိသူတင်းစကြဘူးတိလီဟောတိဖြစ်ခဲ့လေပြီသူကတစဉ်စကားလေးကြဘူးထားတယ်ဘယ်လိုလဲဗုဒ္ဓနံကိရအဓိကရံကတ္တဝမနာတဧစီတံလဘန္တိဗုဒ္ဓနံဘုရားရှင်တို့ဤထံတော်မှောက်ဘုရားရှင်တို့အားအဓိကရံကောင်းမှုကိုသောကတ္တဝပြုလုပ်ခြင်းကြောင့်မနန္တစိတ်ဖြင့်ဣဇိတံအလိုရှိအပ်တဲ့အရာဝတ္ထုကိုလဘန္တိရရှိနိုင်ကြလေကုန်၏ဣတိဤသို့လည်းယင်သူတင်းစကြဘူးတိလိဟောတိဖြစ်ခဲ့လေပြီဘုရားရှင်တို့ထံမှကောင်းမှုကုသိုလ်အဓိကရကောင်းမှုကုသိုလ်တွေကိုပြုလုပ်ခဲ့မယ်ဆိုရင်စိတ်ကလွတ်လပ်တောင့်တတဲ့အရာဝတ္ထုမှန်ရင်ရနိုင်တယ်လို့ဒီလိုသူကကြားဖို့ထားတယ်ကြားဖို့ထားတဲ့အချိန်ကကြတော့သောတသဟံဗုဒ္ဓံလဘိတမိသမ္မာသမ္ဗုဒ္ဓောမမစေလပတိကအဂမိတ္တိနောစေလမိတမိနအဂမိတ္တိတိပဋ္ဌာနံကတဝသန္ထာပေတိသောထိုဗောဓိမင်းသားသည်အဟံဃာတိသစီအကေဖြင့်ဗုဒ္ဓံသားကိုလဘိတမိရရှိသည်ဖြစ်အံသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓဖြစ်ရှိသည်မမငါဤစေလပတိကဝုဖြူပစိုးကိုအဂမိတ္တိနင်းတော်မူပေလတနောစီလဘိတာမိအကဲ့ပြမြာရှိကတိဖြစ်အာနအကမိတ္တိနင်းတော်မမူလတ္တဣတိဤသောပဋ္ဌာနဆူတုံးပန်ထွားခြင်းကိုကတဝါပြု၍တန်ထာပေတိခင်းစေခဲ့လေပြီအကဲ့ငါသည်တားရမဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်ဗမ္မာသမ္ဗုဒ္ဓဘုရားရှင်သည်ငါ့ရဲ့အဝတ်ပစိုးမျိုးကိုနင်းတော်မူစေတည်းအကဲ့ငါသည်တားမရခဲ့ဖြစ်အံ့ဗမ္မာရခဲ့သည်ဖြစ်အံ့မမမတ္တဗုဒ္ဓဘုရားရှင်ဒီငါခင်းထားတဲ့ငါ့ရဲ့ပစိုးမျိုးကိုမနှင်းစေတည်းဆိုပြီးတော့သူကဒီလိုဆူတော့ပန်းထွာပြီးတော့ဒီအုတ်ဒီခင်းထားတယ်ခင်းထားလိုက်တဲ့အချိန်ကတော့ဘုရားရှင်ဘက်ကပြန်ပြီးစဉ်းစားချင်းချင်းကြည့်ရတယ်အထဘဂဝါနိဗ္ဗာတေတိနိဗ္ဗာတေတတိနုခောဣဒ္ဓတာဗုဒ္ဓောတိအဝုဇိတဝနာနိဗ္ဗာတေတတိတိအထတာအထဒုက္ခနေဘဂဝါဘုနာ၆ပါးသခင်ဘုရားရှင်ဒီဣဒ္ဓတာဤဘောဓိမင်းသားအာဘုဒ္ဓတာယရဏတိနိဗ္ဗာတေတတိနုခောဖြစ်လတံလောဣတိဤသောအဝဇိတဝံဆင်ញင်ကြည့်တော်မူသည်ရှိသောနနိဗ္ဗာတေတတိဤမဖြစ်ပေါ်ဘေလတံဟူ၍အထသမြင်တော်မူခဲ့လေပြီဒီဘောဓိမင်းသားမှာသာဖြစ်မလားဘုရားရှင်ကတဆင့်တက်ပြီးဆင်ញင်ကြည့်လိုက်တော့ဘောဓိမင်းသားမှာသာယရဏဘယ်လိုမှမဖြစ်နိုင်ဘူးဆိုတာကိုမြတ်စွာဘုရားကမြင်တော်မူပြီဘာကြောင့်လဲတချိန်မှာသူတို့ပင်ဘောတခုဆိုကြသူလွန်ခဲ့သောအတိတ်ဘောတခုမှာသတိမောင်နှံနှုတ်တို့ကပင်လေခီးသွားရင်နဲ့လှည့်ပြစ်ကြတယ်။ဂျွန်းညွန်းကိုရောက်ရှိသွားတယ်ဆိုကြသူအဲဒီဂျွန်းညွန်းမစားစရာအခက်ခဲဂျုံလာတော့ဒီဂျုံမှာရှိတဲ့ငှက်ဥလေးတွေကိုသတိမောင်နှံနှုတ်တို့သဘောတူညီပြီးတော့စားသုံးခဲ့ကြဘူးတယ်ပြုတ်ပြီးစားခဲ့ကြတယ်နော်။အဲဒီကံလေးကအကျိုးပေးလာတယ်အကျိုးပေးတဲ့အချိန်ကမှအပင်ရောက်အောင်လဲအကျိုးပေးပါတယ်အခုကြံနေတဲ့အကျိုးဆက်ကြောင့်ဒီဇနီးမောင်နှံနှုတ်တော်ကဒီဘက်မှာသူများသားသမီးတွေကိုဖြည့်ဆည်းခဲ့တဲ့ဒီကံကသူတို့ကိုသားမရအောင်ဖန်တီးပေးထားပြန်တယ်ဒါပြည့်နဲ့သားကလည်းသိလူချင်းကြတယ်အကယ်၍သာဇနီးမောင်နှံနှုတ်တော်အနဲ့အမျိုးသားကရှောင်ကျင်ခဲ့မယ်ဆိုရင်လည်းအမျိုးသားကိုအကြောင်းပြုပြီးသားရတနာရပ်နိုင်တယ်အမျိုးသမီးကရှောင်ကျင်ခဲ့မယ်ဆိုရင်လည်းအမျိုးသမီးကိုအကြောင်းပြုပြီးသာယရဏရနိုင်ပါသေးတယ်။ဒါပေမဲ့နှစ်ဦးသားလုံးတို့ကစိတ်တူသဘောတူဖြင့်ဘာနာတိဘာဒကံကိုလွန်ကျူးခဲ့တဲ့အတွက်သူတို့ဘတ်တို့ရဲ့သားငယ်သမီးငယ်တွေကိုဖျက်ဆီးခဲ့တဲ့အတွက်ဒီအကုသို့ကံကတမ်းမြင့်ထားတော့ဒီဘဝမှာဘယ်လိုမှသားမရနိုင်ဘူးဆိုတာမြတ်စွာဘုရားကမြင်တော်မူပြီးနော်။အဲဒီလိုမြင်တော်မူတဲ့အတွက်ကြောင့်မြတ်စွာဘုရားကဒီလှေကဇောင်းတော်မှာမတ်တက်ရပ်ပြီးတော့ဒီပိတ်ဖြူဘောကိုမြတ်စွာဘုရားနင်းတော်မမူဘူး။အဲဒီလိုမနှင်းလိုက်တဲ့အချိန်ခါကျတော့ဗောဓိမင်းသားကလည်းသူကတိတ်နေစင်နင်းစေခြင်းနေတယ်ဘုရားသာနင်းလိုက်ရင်မှန်ခဲ့ရင်တော့ငါသားရလိမ့်မယ်ဆိုတဲ့မျှော်လင့်ချက်ကလည်းရှိနေတယ်ရှိနေတဲ့အချိန်ခါကျတော့မြတ်စွာဘုရားမနှင်းတဲ့အချိန်ခါမှာသူကဗာလျောက်ထားလဲအဘိရုဟတုဗန္တိဘဂဝါဒုဒ္ဒနိအဘိရုဟတုသုကတောဒုဒ္ဒနိယံမမတအတ္တတိကရတံအဟိတယဒုက္ခယတိဗန္တိဘုန်းတော်နေဝန်ထွန်းလင်းတော်ဘာရောမူပါဖြစ်တော်မြတ်စွာဘုရားဘဂဝါဘုန်းတော်ချုပ်မတ်တခင်ဖျားရှင်သည်ဒုဒ္ဒတိဩပစိုးတို့ကိုအဘိဟရတုနင်းတော်မူပါသူကတော်ကောင်းသောနိဗ္ဗာန်သို့ကြွသွားတော်မူတာပါပေသောမြတ်စွာဘုရာ
မေဖျာနိမိတော်ဤဒုတ်တန်ဤဥပ္ပဆောတော်ကိုမိရတုနင်းတော်မူပါယံရင်ကတော်နင်းတော်မူခြင်းသည်မမဖျာတိမိတော်ဤဒီကရတန်နိငင်သတ္တရရှိမြင်စွာသောအချိန်ကာလဘလုံးဟိတယအကျိုးစီးပွားအလုံးငါဒုက္ခယချမ်းသာလုံးငါအတ္တဖြစ်နိုင်ပါရပါ၏မြတ်စွာဘုရားဖျာတိမိတော်ခင်းကျင်ထားတဲ့ဒီဥပ္ပဆောတွေကိုနင်းတော်မူပါသောတော်နိဗ္ဗာန်တော်ကြွတ်တော်တော်မူတတ်သောမြတ်စွာဘုရားသည်ဒီမိတို့ခင်းကျင်တတ်တဲ့ဒီဥပ္ပဆိုးတွေကိုနင်းတော်မူပါရင်းငယ်တို့ဥပ္ပဆိုးတို့ကိုနင်းတော်မူခြင်းသည်ဘုရားတပည့်တော်အဖို့နင်းငင်သန္တရာရှင်မြင့်စွာသောအချိန်ခါကာလပတ်လုံးအကျိုးစီးပွားအလုံးခါချမ်းသာအလုံးခါဖြစ်ပါလိမ့်မယ်မြတ်စွာဘုရားဆိုပြီးလျှောက်ထားတယ်။အဲဒီလျှောက်ထားတဲ့အချိန်ကမှလည်းမြတ်စွာဘုရားကဘာမှအမိမရှိပါဘူး။စိတ်စိတ်ပဲနေတော်မူတယ်။ဒုတိယအချိန်ထပ်လျှောက်ထားလဲစိတ်စိတ်ပဲနေတယ်တတိယအကျင့်ထပ်ပြီးလျောင်ထားလဲစိတ်စိတ်ပဲနေတော်မူတယ်။အဲ့ဒီအချိန်ကကြတော့မှရှင်အနန္ဒာကိုမြတ်စွာဘုရားကတတိယအကျင့်ကြတော့စောင့်နေပြီးကြည်တော်မူတယ်။ဒကာကြီးတွေဘုန်းကြီးမိခွန်းတစ်ခုမိခြင်းနဲ့ဒကာမကြီးတွေကမျက်စောင့်ထုတ်ကြည့်လိုက်လို့ချင်းဘာပြောတယ်ဆိုတာသိသလား။ဟမ်။သိကြလား။ဟာဒကာကြီးတွေတယောက်မှမဖြစ်ဘူးဘုန်းကြီးတို့ရှုံးမိနေတူတယ်နော်။ကိုယ်လည်းမြတ်စွာဘုရားကစောင့်ပြီးကြည့်လိုက်တာနဲ့ရှင်အနန္ဒာကသိပြီတဲ့။ဟုတ်တယ်မလား။ဘယ်လိုသိလဲ။အတ္တကောအတ္တမအနန္တဘောဓိခါဇကုမာရံဣဒ္ဓဒောစာအတ္တကောထောက၌အတ္တမအနန္တရှင်အနန္တကုရောမြတ်တိဘောဓိကုရာဇကုမာရံဘောဓိမင်္သာကိုဣတံဝဆနဤစကားကိုဩဇမင်ကြတော်မူပြီဘုရားရှင်တစ်ချက်စောင့်ကြည့်လိုက်တဲ့ဘာဆိုလိုလဲဆိုတာရှင်အနန္တကတန်သိတယ်တန်သိလိုက်တဲ့အတွက်ဘောဓိမင်္သာကိုရှင်အနန္တမထေရမြတ်ကဘာမရှိလဲမဟာရတုရာဇကုမာရဒုတ်တန်ဒီနဗကဝါစီလပတိကအကမိတ်တတိဝိသီမဇနတံတတ္ထကတောအနုကမ္ပတိရာဇကုမာရဘောဓိမင်္သာဒုတ်တန်ဒီဩပဆုတောကိုတန်ဟရတုခောက်၍ထားလိုက်ပါဒုတ်တန်ဒီဩပဆုတောကိုတန်ဟရတုတဖန်ပြန်လျေရုပ်သိမ်းထားလိုက်ပါဘဂဝါဘုနာ၆ပါးတခင်ဖျားရှင်တိစီလပတိကဩဖြူပဆုကိုနအကမိတ်တတိနိတော်မမူလတံတထကတောတထကတအမိရတော်မူသောဘုရားရှင်သည်ပစ္စည်းမဇနာတနှောင်းလားနှောင်းသားအပေါင်းကိုအနုကံပဲတည်းအစဉ်တနာဆောင်လျှောက်တော်မူပါ၏။တခါတော်မင်းသားသင်တခါတော်ခင်းကျင်ထားတဲ့ဒီဥပ္ပစုတွေကိုတဖန်ပြန်ပြီးခောက်သိမ့်ထားလိုက်ပါ။ဘုန်းတော်ချုပ်ပါတခင်ဘုရားရှင်သည်ဒီဥပ္ပစုကိုဘယ်တော့မှနင့်တော်မူမှာမဟုတ်ဘူး။ဘုရားရှင်တို့မိသည်တထကတဘုရားရှင်တို့မိသည်နှောင်းလားနှောင်းသားအပေါင်းကိုအစဉ်တနာစောင့်ရှောက်တော်မူပါပြီလေဆိုပြီးတော့ရှင်အနန္ဒကုရောမြတ်ကဝင်ပြီးတော့ဘောဓိမင်းသားကိုမိန့်ကြားလိုက်တယ်။အဲဒီတော့ဒီနေရာမှာမြတ်စွာဘုရားကနောင်လာနောင်သားတွေကိုဘယ်လိုအစဉ်တနာစောင့်ရှောက်တယ်လဲဒီအချက်နဲ့ပတ်သက်လို့နော်။နည်းနည်းလေးအထင်ကရဆရာတော်ကဖွင့်ဆိုထားတယ်နော်။ဘယ်လိုဖွင့်ဆိုထားလဲ။ဒုသဗ္ဗနာဧကန်တိဗုဒ္ဓနာအဓိကရံကတ္တဝါပဋိဌံပဋိဌံလဘန္တိတိလောကိအနုတ္တောအကျင့်ကရဆရာတော်များလည်းကျေးဇူးတင်ဖို့သိကောင်းပါတယ်နော်ဒုတိယပဏ္ဍဘောဓိမင်းသားခင်းကျင်း၍ထားအပ်တဲ့ဩပစုတို့ကိုအကန့်တည်းနင်းတော်မူခဲ့သည်ရှိသောဗုဒ္ဓနာဘုရားရှင်တို့အားအဓိကရံအဓိကရကောင်းဖို့ကိုယ်တော်ကိုကတဝါပြုပြီး၍ပဋိဌပဋိဌံတောင်းတိုင်းတောင်းတိုင်းသောသို့ကိုလဗန္တိယရှိကြ၏ဟူသောလဗန္တိတိယရှိကြ၏ဟူသောလောကီလောက၌အနုတ္တအစဉ်စကားပြောကြား၍နေခြင်းသည်အတ္တိရှိ၏မယံဇငါတိလည်းပဲမဟာအဘိနိဟာရောကြီးကျယ်စွာသောကောင်းမှုကုသိုလ်ကိုရှေ့ရှုဆောင်ယူအပ်ရှေ့ရှုဆောင်ယူခြင်းကိုကတော်ပြုလုပ်အပ်ခဲ့လေပြီဗုဒ္ဓံသာတယရဏကိုလည်းပဲနာလဘမိမယရှိပေဣဒံဝဆနဤလောက၌လူများအပေါင်းတို့တစင်စကားပြောကြ၍နေတဲ့ဤစကားဒီကတုံ့ဆံမမှန်ကန်တဲ့အခြေနည်းသောစကားသာတိဣတိဤသို့လျင်မိစ္ဆာကဟနအမှားဆွဲယူခြင်းသည်ကနေ့အမှားဆွဲယူခြင်းကိုကနေ့ရဆွဲယူလျာ၏။ဘောဓိမင်းသားတန်တတ်မှနော်။အကယ်၍ဘုရားရှင်ကဒီခင်းကြတဲ့ဝိပုစ္ဆကိုတက်နင်းလိုက်ရင်။ဩငါကြပ်ဘူးလေ။ဘုရားရှင်တို့ကအဓိကရကောင်းမှုကုသိုလ်တွေပြုပြီးတော့ဆုတောင်းကြမယ်ဆိုရင်တောင်းတဲ့အတိုင်းရရှိရဆိုပြီးလောကမှာပြောနေတဲ့စကားတစ်ခုရှိတယ်။ငါလည်းဘုရားရှင်ကိုကြည်ကျဲတဲ့ကောင်းမှုကုသိုလ်တစ်ခုကိုရှေ့ရှုဆောင်ယူပြီးတော့ပြုလုပ်ခဲ့ပြီ။ဒါမင်းနဲ့ငါမှသမ်းမရဘူး။
ဘုရားရှင်တို့ကောင်းမှုကုသိုလ်ပြုပြီးတော့တောင်းဆုတောင်းပန်ထွာခဲ့ရင်တောင်းနေစုပြည့်တယ်ဆိုတဲ့ဒီစကားဒီမမှန်ဘူးဆိုပြီးတော့သူကမိစ္ဆာအယူဆွဲယူတဲ့ပုဂ္ဂိုလ်တို့ဖြစ်ကောင်းဖြစ်နိုင်တယ်နောက်တစ်ချက်တတိယဘိနတိသမဏနာအာဂတဗန္နာမဇေလပရိကမတ္တန္တအာယိတ္တဒီဥစ္စာဥစ္စာဥစ္စာရေယုံတတိယဘိတတိလောကလည်းပဲသမဏနာ သာတိသာတိဝေမင်းသာယဟန်တော်တို့အာဂတဗန္နာမမပြုတ်တဲ့မပြုတ်တဲ့လုပ်ငန်းရမြည်သည်နတ်တိမရှိပဲဇေလပတိကဝုဖြူပစောကမတန္တနင်းကြကုန်လည်းရဲ့အာဟိန္တန္တိတိလက်လက်ကျဆွေနေကြလေကုန်ဤဟုသောအာဟိန္တန္တိတိလက်လက်ကျဆွေနေကြပေကုန်ဤဟုရဲ့ဥစ္စာရေယုံကဲ့ရဲ့ရှုံချကြလေကုန်ရ၏သာတိဝေမင်းသာယဟန်တော်တို့ မပြုတ်နဲ့မပြုတ်တဲ့လုပ်ငန်းရဆိုတာမရှိပါလားအဝုဖြူပစိုးတွေကိုနင်းပြီးတော့လှည့်လည်နေတဲ့ပုံစံတွေပဲဆိုပြီးဒီလိုနဲ့တိတ်တီတွေကကဲ့ရကြမယ်အဝုဖြူပစိုးကသူတို့အထွတ်အမြတ်တော်လေးထားပုံရပါတယ်နော်ဒီဟိုမှာလည်းဒီအဝုဖြူပစိုးပြဿနာဘုန်းကြီးတော်လေးရင်ဆိုင်ခဲ့ရတယ်တော်တော်လေးသူတို့ကလမ်းညီမှာဘုန်းကြီးကြွပြီးဆိုလို့ရှိရင်တော့အဝုဖြူတွေအကုန်လုံးတန်းပြီးခင်းကြတာပဲနောက်တစ်
Abhavansani Dava Agamedanti Abhavansani Dvana Agamedanti Idrahisa